ကိုရဲ့မှာရောကိုရဲ့တဲ့တင်မဟုတ်မမှန်ကောလာဟာလာလေးတွေကိုပေါ့နော်ဘလို့ပြန်ကြားလေးရှိလဲရှင် ရိုက်ကွေးမှာညှိလို့နိုင်လို့ရချင်မှရမှာပဲဆိုတာအဲ့လိုမျိုးစိုးရင်တာလေးတွေတော့ပြန်ကြားဘူးတယ်ဒါပေမဲ့တကယ်တမ်းအလုံးစုံတဲ့ခါမှာအဲ့လိုမျိုးမဟုတ်ဘူးပေါ့နော်အရင်ညှိနိုင်လို့ရတယ်ဆိုတာမျိုးတွေတော့ပြန်ကြားဘူးပါတယ် ခုနာမည်လေးတစ်ချက်လောက်မိတ်ဆက်ပေးပါအောင်ရှင် တော်ဝင်မှာဟုတ်ကဲ့ အခုလက်ရှိရောဗာလေးလှုပ်ဖြစ်နေလဲပေါ့နော် အခုလက်ရှိအကြအပေါ်မှာရိုက်ကွေးရှိလို့ပြီးတော့မုံလာစားတာပါ ဒီနေ့ဝစ်လာတဲ့ office လေးနဲ့ပတ်သက်ပြီးတော့နည်းနည်းတော့ပြပြပေးပါလား ဒါကရိုက်ကွေးရဲ့ဝတ်စားမလဲရသေးတာမလဲပြစ်တာပေါ့နော်ဒါကကျွန်တော်အသက်45နှစ်အရွယ် fashion ဖြစ်အောင်ဆိုပြီးတော့ဒါမျိုးလေးဝတ်ထားတာပါဟုတ်ကဲ့ အလားပါနဲ့ပတ်သက်လို့ရှင်ရောဘယ်အပိုင်းလေးပို့ပြီးတော့ဦးစားပေးဖြစ်လဲ fashion တော့ပို့ပြီးတော့စိတ်ဝင်စားဖြစ်တယ်ပေါ့နော်အခုနောက်ပိုင်းမှာအရင်တော့ fashion စိတ်ဝင်စားတယ်မှာသိမပါ ကိုသုံးနေတယ်ပေါ့နော်ဒီ product တွေထဲရအောင်ပေါ့နော်ဘယ် brand လေးရပေါ့နော်ကောင်းတယ်ဆိုရင် recommend ပေးခြင်းလဲပေါ့နော် သုံးဖြစ်ပါတယ်ကျွန်တော်ဝက်ချန်နေပါတယ်ထွက်တယ်တော့ Agnes တွေပါသုံးဖြစ်တယ်ပေါ့နော် Agnes series တွေသုံးဖြစ်ပါတယ်ဟုတ်ကဲ့ဟုတ် အကိုရဲ့ဗီဒီယိုလေးပုံလေးကြည့်လို့ရမယ်အကိုရဲ့ social media account လေးတစ်ချက်လောက်ပြပေးလို့ရလားရှင်ဒီဗီဒီယိုလေးကို line မော်ပြန်တင်လို့ရလားရှင် ရပါတယ်တင်ပါ အလားပါရေးရနဲ့ပတ်သက်ပြီးတော့မှပိုကောင်းမွန်တဲ့ research တွေကိုသိရှိချင်တယ်ဆိုရင်တော့ကျမတို့ရဲ့ account ကို like and follow ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်